ငါပါရှင့်ဒီနေ့ကတော့စိတ်ရသားကလေးမူမခလွမ်းဆွယ်စာဦးထဲမှာပါဝင်တဲ့စာပိုင်းလေးတစ်ခုပြည့်သက်တွေကိုဖတ်ပြမှာပဲဖြစ်ပါတယ်။ဒီစာပိုင်းလေးကစာမျက်နှာ169မှာပါဝင်ပြီးတော့စိတ်နဲ့တူတူလိုက်ဖတ်ကြည့်ရအောင်နော်။ဒီနေ့အိမ်သားမှာ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မင်းဆွယ်စည်းရုံးရေးလာစင်းပြီးအိမ်အောက်ဆင်းအပြည့်သူကပေဓာတ်ပုံရိုက်သူကရိုက်လက်ခုပ်တီးသူတီးနှင့်ငိုင်မြန်ဆိုင်ဆိုင်ဆူဆူမျိုးဝေးနှလုံးသားထဲကအပြည့်ကြမယ်တိတာလာသည်။အခုလိုလွတ်လွတ်လပ်လပ်ပြောဆိုလှုပ်ရှားခွင့်ရလာတာလေးကိုကြည့်ပြီးဝမ်းသာကြည်နူးစိတ်နဲ့အတူရုပ်တရက်အရင်ထဲကဆုနေလာသည်ခင်မုံဖဖေကိုတတိယသွားမိလို့ပါဖဖေဆုံးတာနှစ်နှစ်ကျော်ကျော်ရှိပြီဖဖေမဆုံးခင်အချိန်ထိတိုင်းမီလွတ်လပ်ငြိမ်းချမ်းမှုခင်မီတိုးတက်ချမ်းသာကိုဒေါအောင်ဆန်းစုကြည်တိုင်းမီကောင်းဆောင်ဖြစ်လာကိုစိတ်အားထက်သန်ပင်းပြလှလွန်းသူဖြစ်သည်ဖဖေမဆုံးပါခင်အချိန်ထိခင်မုံတို့တိုင်းပြည်ကမလွတ်လပ်မပွင့်လေသည်အနာဒီရဲ့လှုပ်ရှားမှုတွေကိုတိတ်မတွေ့ရသေး။အခုလိုမြေခွေးမျိုးဖဖေများတွေ့ရင်တိတ်ဝမ်းသာရှာမည်။ဒေါအောင်ဆန်းစုကြည်အကြောင်းနိုင်ငံရေးအကြောင်းအာဝါအာရင်တန်တန်လက်သီးလက်မောင်းတန်တွေးကြော်နေသည့်ဖဖေကိုမြင်ရောင်ရင်းအခုအချိန်မှာသူ့ကိုရှိနေစေခြင်းတည်းသည်။မြမပီကြီးပြောင်းလဲတော့မှကိုရှင်ခုံခန်းစားစောင့်မျှော်စေခြင်းတည်းသည်။အခုတော့ဖဖေလိုပင်မြမပီကြီးကောင်းစားမဲ့တနေ့ကိုမျှော်ရင်းနေဝင်သွားခဲ့ကြသည့်လူကြီးသူမများစွာရှိပေုံမည်။ဒီမိုကရေစီပန်းနိုင်မရောက်မင်းလမ်းခုလက်မာတင်ကြဆုံသွားသည့်သူရဲကောင်းများစွာရှိပေုံမည်ဒီနေရာမှာဒေါက်တာနေဝင်းမောင်ကိုလည်းနှမျောတတ်တာလွန်းစွာရှိနေစေခြင်းပြန်သည်သူ့ကိုလည်းမြင်စေခြင်းသည်ခင်မောင်သူ့အကြောင်းကောင်းကောင်းမသိပေမဲ့တိတဲ့လောက်ကတော့ရဲရင်ပြတ်သားတဲ့မြမဒီမိုကရေစီတိုက်ပွဲဝင်သူရဲကောင်းတယောက်ပင်အန်လီရဲ့ပါတီတချင်းတွေကိုနားထောင်ရင်းမြင်ကွင်းနေဝေးသွားတာသည်နေပူတဲ့အကြာကြီးစိုက်ကြည့်နေလို့လားစိတ်လုံရှားခံစားမိလို့လားမသိသို့တော့ခင်မုံအနန္ဒီကိုနိုင်စေခြင်းသည်အနန္ဒီနိုင်မှဖြစ်မည်အနန္ဒီအနိုင်ရဖို့လူကြီးတွေဥဆွေးဆံမြင့်ညှော်လင့်ခဲ့ကြသည်နှစ်ပေါင်းများစွာခင်မုံနှင့်ပြည်သူတွေဒုက္ခခါစီခံခဲ့ရသည်သူရဲကောင်းတို့ဘဝတွေကိုတန်တိုင်တွေကြားကုံဆုံးခဲ့ရသည်တချို့အသက်ပေးသွားကြသည်ပြီးတော့ဒေါန်ဆန်းစုကြည်တယောက်တည်းစစ်ဘလူးကုံမှန်တွေကိုရင်ဆိုင်ကြော်ဖြတ်ခဲ့ရသည်တနာဖို့ကောင်းနေစွာအားနာဖို့ကောင်းနေစွာလေးစားထိုက်ပြီစွာခင်မုံတိတ်ရှိရှိဝဝေးတွေမသိပါတိုးတော့ NLD သာရှုံးများရှုံးခဲ့ရင်အမေစုလို့ပြည်သူတွေနှစ်နှစ်ကာကာလှလိုက်လည်းလည်းခေါ်ခဲ့ကြတဲ့ဒေါအောင်ဆန်းစုကြည်သာရှုံးများရှုံးခဲ့ရင်ခင်မုံတို့ပြည်သူတွေရဲ့စိတ်ဓာတ်ကိုတက်ပြီးသားဖြစ်သွားပါလိမ့်မယ်အနှစ်40ကျော်မှရတော့ရခဲ့ဒီလိုအခွင့်အရေးမျိုးနောက်တစ်ခေါက်များရလိုက်အောင်မယ်လို့ဘယ်သူအာမခံနိုင်မှာမို့လို့လဲခင်မုံတို့နောက်တစ်ချိန်ဆိုတာမျိုးမမျှော်လင့်ရတော့ပါဘူးတကယ်ကိုမျှော်လင့်ရတော့မှာမဟုတ်ပါဘူးနောက်တစ်ခေါက်အခွင့်ရရအောင်မယ်ဆိုရင်တော့မှဇေယကသူ့ကိုအခွင့်ရပြီးတော့မှာမဟုတ်ပါဘူးခင်မုံတို့ဘဝမှာသူတို့တားဖလိုမျိုးစစ်ဘလူးတွေလက်ကနေဘဝနဲ့လောင်းကျစ်ထပ်ပြီးနိုင်ငံကိုပြန်ရွေးပေးမိကယ်တင်ရှင်မျိုးနောက်ထပ်ရဖို့ဆိုတာအင်မတန်အင်မတန်ခင်ရလာဒီမို့ဘာပဲဖြစ်ဖြစ်အန်နဒီနိုင်မကိုဖြစ်မည်ဒေါအောင်ဆန်းစုကြည်တိုင်းပြည်အုပ်ချုပ်ခွင့်ရမှာဖြစ်မည်ဒါဟာခင်မုံရဲ့ဆန္ဒဖြစ်ဖြစ်ရဲ့ဘဝသူရဲကောင်းတွေရဲ့မျှော်လင့်ချက်ပြည်သူတွေရဲ့အိမ်မက်ဒေါအောင်ဆန်းစုကြည်ရဲ့အသက်ပင်ဒါလေးကတော့လွန်ခဲ့တဲ့3နှစ်လောက်ကထွက်ခဲ့တဲ့စာအုပ်ထဲမှာပါတဲ့စာပိုင်းလေးကိုစဉ်းစားပြန်ဖတ်ပြပေးခဲ့ရဖြစ်ပါတယ်ဒီနေ့2020ဇွန်လ19ရက်နေ့မှာကြာရောက်တဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အမေဒေါအောင်ဆန်းစုကြည်မင်းလေးကိုဂုဏ်ပြုတဲ့အနေနဲ့ဒီစာပိုင်းလေးကိုဖတ်ပြပေးရပါဖြစ်ပါရှင့်ဒီနေ့ကြာရောက်တဲ့အမေဒေါအောင်ဆန်းစုကြည်မင်းလေးမှာစာရေးနောက်နှစ်ပေါင်းများစွာတိုင်းစိတ်ရည်ကြမ်းပါခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးအမေချစ်တဲ့တိုင်းပြည်နဲ့လူမျိုးကောင်းချို့ကိုဒီထက်မကအစတတ်ဖို့တည်ဆောင်နိုင်ပါစေအမေချစ်တဲ့ပြည်သူတွေကလည်းအမေရဲ့ကျေးဇူးကိုတည်တက်ပြီးတိုင်းပြည်တော်ကျေပွန်တဲ့နိုင်ငံသားကောင်းတွေဖြစ်ပါစေလို့ဒီနေ့ကနေကျွန်မစိတ်ဆန်းယူစေတဲ့ကတူကဆုမွန်ကောင်းတောင်းလိုက်ပါရှင့်